အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ် EFL ကကကျွန်တော်တို့ Semi Final ပွဲစဉ်ရဲ့ Arsenal နဲ့ Liverpool ကပထမချုပ်ကမ်းမယ် EFL ကကတဖြည်းဖြည်းနဲ့ Semi Final အဆင့်ရောက်ပြီးပထမချုပ်ကိုပြီးခဲ့တဲ့ဘက်ကဘရူးကြာပြီးနှစ်ပွဲကံဖို့လုပ်ခဲ့တယ်ဒါမထင်မပဲနဲ့ဘရူးနီကချက်ဆီးပွဲကံခဲ့ပြီးတော့မှကြာပြီးနေရဲ့ Arsenal ဘွဲက Liverpool ရဲ့ COVID case ကြောင့်ပွဲရွှေ့လိုက်ရတဲ့အတွက်ဒီတစ်ပတ်မှာ Anfield Queen ကဘွဲကပထမအကျော်ပြစ်ဖြစ်မယ်ဆိုတော့ချက်ဆီးဘွဲကတော့ဒုတိယအကျော်ကံပြီးသွားတဲ့အခြေအနေမျိုးဖြစ်သွားမယ်ဆိုတော့ EFL Cup ကအခုလောလောဆယ်မှာအဲ့ဘွဲကြောင့်မပြောခင်ပြီးခဲ့တဲ့ FA Cup ဘွဲမှာ Liverpool ကအင်္ဂွဲမှာ Shrewsbury Town ကို၄ဂိုးတကူနဲ့နိုင်ပြီးတဲ့အချိန်စရုတ်ရဆင့်တက်သွားပေမဲ့ Arsenal တင်းကတော့အဝေးကွက်မှာ Northern Forest ကိုရှုံးသွားတယ်။ဂိတ်ကိုစိတ်ပြက်စရာခြေစွမ်းနဲ့ရှုံးသွားတာတကယ်ပြကစားမကောင်းတဲ့မှာပြခန်းစစ်ကဘန်ဝိုက်ပါတယ် Kieran Tierney ပါတယ် Martinelli ပါတယ် Saka ပါတယ် Udi ကပါတယ်ကစားမ၅ရောက်၆လောက်ပါတယ်ကွင်းလေက Party နဲ့ Granit Xhaka မပါတာကလွဲရင်တော်တော်လေးကို Strong ဖြစ်တယ်ဒီဘက်ကထွန်မီယာစုကလည်းမပါဘူးအဲ့ဒီမြေတော်ကိုစိတ်ပြက်စရာအခြေအနေမျိုးရှိပြီးတော့ Northern Forest ကိုရှုံးသွားတယ်။ Liverpool ကလူငယ်တွေတော်တော်များများနဲ့ကန်ပြီးတော့ထိန်းကြောက်မဲ့ကစားမ2ယောက်3လောက်နဲ့ပဲအင်ကွင်းမှာနိုင်သွားတယ်။ဆိုတော့အခုကန်ရမှာက Liverpool အသင်းရဲ့အင်ကွင်းမှာကန်ရမယ်။ပထမအကျော်တုန်းကတော့ကျွန်တော်တို့မျှော်လင့်ထားတာက Emery မှာကန်မယ်ပေါ့။ဒါပေမဲ့ဒီဘွဲကအခုပထမအကျော်ဖြစ်သွားပြီ။ဆိုတော့ Liverpool နဲ့ Arsenal ကဒီပြိုင်ပွဲမှာတကယ်ကိုစုံပဲစုံလိုက်တော့နေ။ပြီးခဲ့တဲ့နောက်ဆုံးနှစ်နှစ်ဆက်တိုက်သူတို့နှစ်သင်းတွေ့ခဲ့ဘူးတယ်။ဒါပထမပွဲတုန်းကဆို Unai Emery လက်ထက်က5ဂိုးဒီကြခဲ့ပြီးတော့မှာပန်နတီအဆုံးဖြတ်မှာလီဗာပူးကျော်ဖြတ်ပြီးတော့နောက်ဆင့်တက်သွားတယ်ပြီးခဲ့တဲ့နှစ်ကတော့အာဆနယ်ကဂိုးမရှိသေးကြပြီးတော့မှာပန်နတီအဆုံးဖြတ်မှာအာဆနယ်ကျော်ဖြတ်သွားလို့ဒီချိန်ဟာတတိယအကြိမ်ဖြစ်မယ်ဒါပေမဲ့ဒီချိန်ကနှစ်ကြိုကံမယ်လီဗာပူးမှာတော့အာနေချက်ဆိုလို့တခုပဲရှိတယ်အဲ့ဒါကဆာဒီယိုမာနီရဲ့မိုဆာလဲရဲ့နာဘီခိတာရဲ့မပါတာကလွဲရင်ကျန်တဲ့ပိုင်းမှာအခုဆိုရင်ဖမီနိုရှိမယ်ဒီဂိုဂျူတာရှိမယ်တကယ်ကိုလူဆုံးပါတယ်ဆိုတော့အာဆနယ်ပွဲဖြစ်တော့လီဗာပူးကတော်တော်လေးသုံးနိုင်တယ်လူဆုံးသုံးနိုင်တယ်ဆိုတော့ဒါဒီနေ့ပွဲမှာဆိုရင်ဟိုတနေ့ကနားထားတဲ့ Trent Alexander Arnold တို့ပါတော့ပြန်ပါလာနိုင်တယ် Clock ကအခုတည်ကြတယ်ဟိုတနေ့ကပွဲမှာလေတော်တော်လေးအပြောင်းလဲနေနားထားတော့ဒီနေ့ပွဲက quite strong ဖြစ်မဲ့ line up ဖြစ်နိုင်တယ်ဆိုတော့ဂိုးသမားကတော့ Alisson Becker ကမတည်ကြတဲ့အချိန်မှာ Kelleher ပဲပြန်ဖမ်းနိုင်ပြီးတော့ Bebe Chan မှာ Andy Robertson ရော right back Chan မှာ Trent Alexander Arnold ပါနိုင်တယ် Center back ကတော့ဟိုတနေ့ကခနာတီကစားတော့ဒီနေ့ Van Dijk နဲ့ Matic တွေ့မယ်ကွဲလဲမှာ Fabinho ပါမယ် Chamberlain တို့ Henderson တို့ပြန်ပါလာနိုင်ပြီးတော့ strong line up ဖြစ်နိုင်တယ်လို့ကျွန်တော်တို့ဒီဘွဲကတိုက်စစ်ပိုင်းမှာဒီဂိုဂျူတာရဲ့ဖမီနိုနဲ့နောက်တစ်ယောက်ကတော့ဒါအပြောင်းလဲနေနေကျွန်တော် maybe မီနာမီနိုလည်းဖြစ်နိုင်လို့ချိန်ပလင်းကိုတိုက်စစ်ထားပြီးတော့မှကွင်းလယ်မှာတခြားတစ်ယောက်ပြောင်းနိုင်တယ်လီဗာပူးအနေနဲ့ quite strong ဖြစ်တဲ့ line ဖြစ်နိုင်တယ်ထိုင်လာမိုရန်တို့ကာတစ်ဂျုံတို့လိုကစားမမျိုးလည်းအပြောင်းလဲဖြစ်နိုင်တယ်ဒါပေမဲ့အကုန်လုံးအများကြီးတော့သူသုံးမှာမဟုတ်ဘူးသူ့မှာလည်း covid case ကလည်းရှိတယ် injury လည်းရှိတယ်ပွဲပန်းတန်ရှိတော့ခါ clock ကလည်းအသင်းကိုစနစ်တကျနဲ့ twitter သုံးနေရတဲ့အခြေအနေမျိုး Arsenal ကတော့ Northern Forest နဲ့ပွဲမှာထိုက်တဲ့နဲ့ကစားမအင်အားတောင့်တင်းရတဲ့ရှုံးသွားတာတော်တော်လေးစိတ်ပျက်စရာခါစစ်ဘောလုံးပေးတဲ့ပိုင်းမှာ too slow ဖြစ်လို့နဲ့ side back တွေ forward passing လုံးဝမရှိဘူးဆိုတော့လက်ရှိဒီခါစစ်ပိုင်းမှာ FA Cup ပွဲမှာပွဲပယ်ခံထားရတဲ့ Gabriel ဒီပွဲမှာပြန်ပါလာနေပြီးတော့ Gabriel နဲ့ Van White အတွဲပွဲထွက်လာနေပြီးတော့ Tomiyasu က 50-50 ဖြစ်နေတယ်ဒါပေမဲ့ risk မယူချင်းလို့ပဲထားတာလားမသိဘူး Tomiyasu ပြန်ပါလာရင်တော့ Arsenal တော်လေးကောင်းနိုင်ပြီးတော့ဘဲတောင်ပံမှာတော့ Kieran Tierney ပဲသုံးမယ် Nuno Tavares ကတော့ဟိုတနေ့ကဒီ Northern Forest ပွဲမှာအမားတော်တော်လို့လို့သူ့ကိုသုံးမှာမဟုတ်လို့ကွင်းလယ်မှာ Sambi Lokonga နဲ့တစ်ခါကတော့ Granit Xhaka COVID ဖြစ်တော့ဒီပွဲကိုပြန်ပြီးတော့ပြည့်ပါမလားဆိုတာမသေးကြဘူးတကယ်လို့သူမပြည့်ရင်တော့ Arsenal ကကွင်းလယ်မှာတော်တော်လေး short ဖြစ်မယ်ဒါဆိုရင်ကွင်းလယ်မှာ Martin Odiga ကိုထားပြီးတော့ Sambi Lokonga နဲ့တွဲထားနိုင်ပြီးတော့မှ Smith Rowe လည်းပါလာနိုင်တယ်တိုက်စစ်ပိုင်းမှာတော့ Lacazette ထောင်ပြီးတော့ Saka နဲ့ Gabriel Martinelli ပွဲထွက်လာနိုင်တယ်ဒါလက်ရှိ Arsenal သင်းရဲ့ line up ပေါ့ဆိုတော့တကယ်လို့များ Arsenal ကSambi Lokonga တယောက်နဲ့ Liverpool ကွင်းလယ်ကိုဘလို့မှမရှင်းနိုင်ဘူးလက်ရှိအနေထားရအမှန်တိုင်းပြောရင်ဗျာဒီနှစ်သိန်းကြားမှာကြည့်လိုက် Liverpool က Anfield ကွင်းမှာ Arsenal ကိုဒီရာသီမှာ 4-0 ပြီးခဲ့တဲ့ရာသီတုန်းက 3-1 ဟိုးတနစ်တုန်းက 3-1 5-1 လီပိုင်ပွဲတွေမှာအကုန်နိုင်နေပြီးတော့မှ Arsenal ကိုနောက်ဆုံး Premier League မှာ Emirates ကွင်းမှာသူတို့ 3-0 နဲ့တပွဲနိုင်နေပြီးတော့မှဟိုတနစ်က 2-1 နဲ့ရှုံးနေဒါပေမဲ့ပြန်ကြည့်တဲ့အခါမှာဆို Liverpool ဟာ Arsenal တို့အရန်ခတ်ခဲ့တဲ့ပြိုင်ဘက်လက်ရှိ Premier League မှာ Arsenal အရန်နိုင်ဖို့ခတ်တဲ့နှစ်သင်းရှိတယ်အဲ့ဒါက Manchester City နဲ့ Liverpool ပဲသူတို့နှစ်သင်းကိုဘယ်လိုမှမနိုင်ဘူး Klopp ကိုဘယ်လိုမှမကြော်နိုင်ဘူးဖြစ်နေ Klopp ကသူ့လက်ထက် Arsenal ကို Arsene Wenger လက်ထက်မှာရော Unai Emery လက်ထက်မှာရောဒီလက်ထိချိန်တီးသူအမြဲတမ်းအသာစီးရတယ်သူတို့တော်တော်လေးကိုရှုံးခဲ့တယ်ဗျအတိအတွက်ကြောင့်လက်ရှိခြေစွမ်းရာကြည့်ရင်ဒါ Liverpool သာ Strong Line အထက်ရင် Arsenal ရှင်းနိုင်တာကြောင့်မရှိဘူးတကူပဲရှိတယ် Jurgen Klopp ကနည်းနည်းလေး weak ဖြစ်တဲ့ team ဆိုရင်တော့ Arsenal တို့က chance ရှိတယ်ဒါပေမဲ့ Nottingham Forest နဲ့ပွဲကကစားခဲ့တဲ့ခြေစွမ်းဆိုရင်တော့မေ့ထားလိုက် Forest နဲ့ပွဲရဲ့ခြေစွမ်းတော့တော်တော်ကိုညံ့တယ်လက်ရှိအနေထားရ Arsenal တို့ကတခုတည်းသောမျှော်လ
linch yet, palam your linch yet, ha, EFA cap pibare. So, Dibuema asked Nedwe, do or dine kayame. Najo kayama pite, a wego mashibu, so they at two a chow, asked Nedwe to a little chanshi, pajanes or tijabo, libabu, inguma, kubi and piyama. Sadio mani, musale mapare, to a taxi buying at a little libabu, ane nama, pipi me, asked Negale, CPS ya, chinimu, napuesepia, Mansidi will show in Northern Forest will show tari, napues, showwagan, and drupian, young trapu, ludi. Kayama ga, amphigwin pite, patama, chope, a UK sanojinya, konanai, lizangama, kame. The chainama be, Spain bama, Spain superpla, p, Atletico Madrid. Athletic Club Bilbao Uruye Pue Shide. Spain Super Plama Atletico Madrid ka Bigan ni ka La Liga Champion phit lo Athletic Club Bilbao ka Spain Copa del Rey ma final tat khe lo thoro na tin twei da so di ni Spain Super Plama ko Saudi naingan ma chin ba de Spain Super Plama ko 4 tin pya La Liga Champion ye Copa del Rey Champion ye La Liga Dutiya ye Copa del Rey Dutiya ye 4 tin thoro kan ja de kha pi khe de tin jaw ka sa pi lo Saudi naingan ga ancient phit chin ba de Saudi naingan ma be semi final 2 jaw pi lo ma final 3 pwe kan de da mae pi khe 2 ka do de ka ba lo ma covid phit ni lo Spain ma be chin ba khe de so lo patama thong chin ba de Saudi naingan ga pyan pwe ma Atletico Madrid ka final tat be mae final ma Real Madrid ko Paris song phit ma shong twa khe de da mae Tico twat da di chin ga final tat tat pu akwin ye shi mae pwe myo da lat shi ni tha ya Tico ga le Villarreal နဲ့ပွဲချက်ပွဲကန်ထားရတယ်။တစ်ချိန်တည်းမှာပဲလက်ရှိအနေထားအရ Atletico Madrid ကဒီပြိုင်ပွဲမှာ2ချိန်ပိုဆွဲပြီးတော့ Bilbao က3ချိန်ပိုဆွဲဖို့တဲ့ Atletico Madrid နဲ့ Athletic Club Bilbao ကတယောက်နဲ့တယောက်တလဲစီနိုင်ကြတယ်။ Bilbao ကသူ့ကွဲဆိုနိုင်တယ် Tico ကသူ့ကွဲဆိုနိုင်တယ်။သူတို့နှစ်သိန်းကြားကခံမှန်းရခတ်တယ်ဆိုတော့ကျွန်တော်တို့ကြာပြီးနေမှာတကယ့်ကိုပွဲကောင်းနေရှိတဲ့မှာ Arsenal တင်းနဲ့ Liverpool ရဲ့ Anfield ကပွဲရလက်ဆိုးတွေအမြဲတွေ့နေတဲ့ Anfield ကွမှာ Arsenal ခြေဖြတ်နိုင်မလားနောက်ဆုံးတွေ့ထားတဲ့ EFL ကနှစ်ချိန်မှာ Anfield ကွမှာကြီးတွေ့ထားတဲ့ချိန်မှာတစ်ချိန်က9ခုစီတည်တစ်ချိန်က9မရှိသေးဘူးပနဒီဆုံးဖြတ်ကံယူမှာလီဗာပူးပဲတပွဲအတားရပြီးအာဆင်ကတပွဲတာနိုင်ထားတယ်ဆိုတော့ကြီးကောင်းမဲ့ပွဲတပွဲဖြစ်တယ်တစ်ဖက်ကစပိန်စူပါဖလားရဲ့ပွဲအပါဝင်တကယ်ကိုပွဲကြီးပွဲကောင်းနေတစ်ဖက်မှာလေကိုပါအီတာလီယာရဲ့ဆီမီဖိုင်နယ်ပွဲတွေလည်းရှိတယ်နာပိုလီနဲ့ဖလော်ရန်တီနာရဲ့ပွဲရှိတယ်ကိုပါအီတာလီယာပွဲကလည်းတကယ်ကိုကောင်းနေပြီနာပိုလီနေနဲ့ဖလော်ရန်တီနာနဲ့ကံရဖို့ရှိပြီးတော့အေစီမီလန်အသင်းကဂျီနိုဝါနဲ့ပွဲကံရမယ်ကျွန်တော်တို့ဂျာပင်းနဲ့မှာမထင်ပပဲနဲ့ပွဲတွေအများကြီးကံရဖို့ရှိပြီးတော့တကယ်ကိုပွဲကောင်းနေရှိတယ်ဆိုတော့ကိုပါကနာပိုလီနဲ့ဖလော်ရန်တီနာနာပိုလီကတော့ဟိုတနေ့ကစီရီယံမှာနိုင်ပွဲရပြီးတော့ AC Milan ကလည်းတလောမှာတော်တော်လေးခြေစွမ်းထပ်ပြီးဇက်တိုက်နိုင်တယ်။ပိုဆိုရာက Andre Shevchenko ကမီလန်ကိုပြန်သွားရမယ်။ Shevchenko ရဲ့အသင်းကသူ့လက်ထက်မှာတတော်ကိုညံ့နေဂျီနိုဝါဟာလုံးဝနိုင်ပွဲမရှိဘူး။ဆိုတော့အဲ့ Copa Italia ပွဲအပါဝင် Atletico Madrid နဲ့ Athletic Club Bilbao ရဲ့ Spain Super Plus Semi Final ဒုတိယပွဲတစ်ဖက်ကတော့ EFL ရဲ့ Semi Final ပထမအကြော Anfield ကပွဲပေါ်မီကယ်အာတီတာတို့ရလက်ဆုံနေတဲ့ Anfield ကမှာဘယ်လိုမျိုးရလက်ကောင်းအောင်ဆွမ်းဆောင်မလဲ။လီဗာပူးကရောလူစုံထုတ်ရင်လီဗာပူးလူစုံထုတ်ရင်သိကြည့်ကြမလို့လီဗာပူးနိုင်မှာဒါပေမဲ့အရန်နေနဲ့ထွက်လာမယ်ဆိုရင်အာဆင်နယ်ကဘယ်လောက်ထိခွင့်ရရှိမလဲကလော့ရဲ့အရန်စင်းကတောင့်တမှုရှိတဲ့တစ်ဖက်ကကစားမကောင်းနေတဲ့လူငယ်လေးနဲ့တွက်ဖက်လာရောယာဂန်ကလော့အသင်းကဘောလူပွဲတက်နိုင်မလား Chelsea Tottenham Hotspur တက်လာမယ့်အသင်းနဲ့လီဗာပူးအာဆင်နယ်တို့လူမဲ့ပွဲမှာလီဗာပူးကိုအာဆင်နယ်ကျော်ဖြတ်နိုင်မလားလီဗာပူးကပဲလွယ်လွယ်ကူကျော်ဖြတ်သွားမလားပြည်သက်တင်နေတဲ့ကိုယ့်အမြင်လေးကိုကိုယ်မှမဝင်အောင်မှတ်ချက်ပြကြပါလို့ကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်